မင်္ဂလာပါခင်ဗျာပရလောကဝိတုဇရဏီကိုတင်ဆက်ပေးရမချေကြာရတော့လာပါပြီတင်ညာတင်ဆက်ပေးမယ့်ဇရဏီကတော့စာရေးသူထွန်းတောက်ရဲ့လူနေလေးနဲ့တောဝက်ကြီးဆိုတဲ့ဂမ္ဘီယဇရဏီကိုတင်ဆက်ပေးသွားတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့ပြည်ရွယ်ကဒုစက်နဲ့အကြောင်းအရာတစ်ခုကိုကြားပူလိုက်တယ်။မြန်မာတင်မောလာနိုင်ငံသားတင်မောလာတင်မောကြီးတစင်ကပင်လယ်ခီးသွိုင်းကနေလေမုန်တိုင်းမိပြီးတော့ပန်ကဝင်းရုပ်ချုကဥတီယာမိန်မျောနေရကနေဂျုံကြီးတစ်ဂျုံကိုကတ်တယ်။အဲ့ဂျုံမှာလူနဲ့တူတဲ့အကောင်လေးတွေရှိတယ်။အဲ့ဒီအကောင်လေးတွေကနှစ်နှစ်သုံးနှစ်ရွယ်အဲ့ရသာရှိပြီးတော့သူတို့ပြောကြတဲ့စကားကလည်းချက်တူရေးတတ်နေတူပါတယ်။လူတွေစားတူးစားမှာကြောက်လန့်ပြီးတော့ကျူတော်ပန်းတော်လေးကိုပြေးသွားကြတယ်။အတန်ကြတဲ့ခါတိတ်ပြီးတော့ကြောက်လန့်ဟန်မရှိတော့ဘဲနဲ့တင်မောကြီးကိုတွန်းချကြတယ်။စားစရာတွေကိုပစ်ချပေးရင်လည်းကောက်ယူစားတော့ကြတယ်။တင်မောသားတွေကအဲ့နေရာကခွာပြီးတော့နောက်ထပ်ဂျုံကြီးတချို့ကိုရောက်သွားရ။အဲ့ဒီဂျုံမှာမြောင်များစွာသောစိတ်နဲ့နွားတွေကိုတွေ့ကြပြန်တယ်။အဲ့ဒီစိတ်နွားတွေကိုတက်ဖြတ်ပြီးတော့ရိတ်ခါပြေးအသားကြောက်ပြုတ်လို့ပြီးတော့ထပ်ပြီးတော့ထွက်ခွာလာကြတဲ့ခါမှလည်းအဲ့ဒီလူပူလေးတွေအချို့ကိုရောက်သွားပြန်တယ်။အဲ့ဒီလေနေရာ၃နှစ်ကြာပြီးမှပင်လယ်ကူးတင်မောကြီးတစင်းရဲ့အကူအညီနဲ့နေရက်ကိုပြန်ရောက်လာနိုင်ကြတယ်။နေရက်ကိုပြန်ရောက်လာကြပြီးတော့အစိုးရရဲ့အကူအညီနဲ့လူပူလေးကျွန်းစိတ်နွားကျွန်းတွေကိုတွားရောက်ရှာဖွေကြတဲ့အခါအစားအနာတော့မတွေ့ရဘူး။ဒီတဲ့ရင်ကဘယ်ကမှန်းတော့မသိဘူး။တရင်တာရရေဒီယိုလားရှိကြတော့တဲ့အကြောင်းကြောင့်တင်မမစက်တရီကရိယာတွေမပါဘူးတာမန်ငါးပန်းကုန်တင်ပြီးတွင်ကြီးလက်တင်မလောက်တာဖြစ်လို့ဒီကရိယာတွေမပါခြင်းလည်းဖြစ်တပါတယ်အခုကျွန်တော်ဆက်ပြီးပြောပြမယ့်အကြောင်းအရာကတော့အဲ့ဒီအကြောင်းအရာ ਨੇ အနည်းငယ်ဆင်တူတယ်ဒီအကြောင်းအရာကပင်လယ်ကျောမှာဖြစ်ပြီးတော့ကျွန်တော်အခုတင်ပြမယ့်ဘကူးကျူးမှာတွန်းနေကြီးထဲမှာဖြစ်ပါတယ်အလုံးစုံမတူပေမဲ့အနည်းငယ်ဆင်တာကြောင့်တေချာပြောပြပါမယ်။စံကြောင်လေးလေးကိုဝင်လိုက်တာနဲ့နေဝင်စားချိန်လို့အလင်းရောင်တွေမှတ်မိသွားတယ်။ဟိုဘက်ဒီဘက်ကြောက်ကပြန်ကြီးတွေကစီနေပြီးတော့လူတစ်ဖက်ကမကကြည့်တဲ့ခက်အောင်ကောင်းတဲ့တစ်ပင်ကြီးတွေကစံကြောင်လေးကိုအုံမိုးထားတာကြောင့်ဖြစ်ပါတယ်။စံကြောင်လေးရဲ့အတွင်းပိုင်းကိုဖာလုံဝက်ခံဝင်လိုက်ကြတယ်။အဲချိန်မှာရှုံမြေစံနဲ့တဲအိုင်နဲ့တအိုင်အဲ့ဒီတဲအိုင်ရဲ့အထက်စီမှာရွှဲအောင်ကောင်းကောင်းမိချောင်းကွန်ပတ်တော်တွေဝန်းရံနေတယ်။ပြီးတော့ဘောအိုင်ကြီးတစ်ခုကိုတွေ့ရတယ်။အဲ့ဒီဘောအိုင်ကြီးကအတန်ငယ်ကြီးပြီးတော့အိုင်လေမှာအဖုအမောင်လေးတွေရှိကအပင်လေးလည်းပေါက်နေတယ်။အပေါ်ရေပြင်ကြီးတွေနားကြောက်ငှက်လေးတွေကရေချုံးနေကြပါတယ်။ဒီနေရာကပကူးရုံးမကြီးရဲ့တနေရာမှာဖြစ်ပါတယ်။ဒီချောင်းလေးကဝိတ်ချောင်းဖြားလက်တက်ဖြစ်ပြီးတော့ဝိတ်ချောင်းကိုငားမှန်ကျော်ချောင်းဝင်ကန်ส่งถั่วมาขบ้องช่องก็ยောက်ไปแล้วไอ้ไก่ตะเซขบ้องยุ่ยเนี่ยทิ้งชะได้ตะบักกุยัวก็ยောက်နိုင်တယ်ကျွန်တော်ကငါးတန်းจ้องหน้าอยู่กระเดะก็นิยาติจ้องไปแยกทายအဖေเนี่ยဘာကြီးဥချစ်ကိုတွားနေကြစင်စခန်းကိုလိုက်တွားလေးရှိတယ်ဘာကြီးကတောင်ကုန်မြို့ပေါ်မှာတေဝါရောက်ငါကိစ္စကိုတောင်းဝင်ယူပြီးတော့အဖေကအစိုးရထံကနေတေဝါနိုင်စင်ကိုဝယ်ယူတဲ့တက်ကွက်ပါစင်လုံးသမားတွေတခုတ်သမားတွေနဲ့အတူနေထိုင်ရတယ်။တပေါင်းတကုတ်ကစုံစားတဲ့လားတွေမှာပုံပြင်းတဲ့နေရာသည်ယာတိချင်းတွေကိုကြည့်ပြီးတော့စင်တွေကိုအနာပေးလိုက်ရှိတယ်။စင်တွေကအေးအေးကြိုက်တဲ့လိပ်ဆံဖြစ်ပြီးတိတ်ပြီးတော့အဘူတံကိုမခံနိုင်ကြဘူး။ဒါကြောင့်ပုံပြင်းတဲ့ယာတိဆိုရင်တော့စင်တွေကိုအနာပေးရတယ်။အခုလိုအစားပိုးတဲ့ရိုးနှပိုင်ကိုလာနေတဲ့စင်ချောင်းစကန်ကိုဖွင့်လိုက်ရတယ်။ပြောခဲ့တဲ့အချိန်မှာကျွန်တော်ကຫນွေရသည်ចောင်းပိတ်တိုင်းសិនចောင်းសកန်းကိုလာစီမြဲဖြစ်ပါတယ်។សិនចောင်းសកန်းမှာနေတော့ကសិនစီအတက်ပညာတွေကိုလည်းသင်ယူပြီးတော့ရိုးပေါက်សិនចောင်းကြီးတွေမှာငါးဖန်ငါးနိုင်လောက်လေးနဲ့ငှက်ပြေសិនဦးစီမုတ်ဆိုးတွေနဲ့တူမီနှလုံးပြူဒူလီ
လင်းလေးတွေနဲ့အမဲလိုက်ငှက်ထောင်ကြောင်ထောင်စားတဲ့တောမုတ်စီတွေရဲ့အထက်ပညာကိုလည်းတင်ယူထားပါတယ်ကျွန်တော်ကဒီနေ့ဒီနေ့နဲ့တနွေလုံးတောပြော်တွေလုံနေပြီးတော့မိုးကျဉ်းကျပြီးကြောင်ပြန်ဖွင့်ကနေမှတောင်ကုန်မျိုးပေါ်ကိုပြန်လည်ရှိပါတယ်ဒီလိုနေရတာကိုလည်းစင်ရဲတဲ့ပင်မနဲ့လည်းမထင်မနဲ့ပျော်ရွှင်ဝဲကောင်းတဲ့နေသစ်လေးတွေဆိုပြီးတော့ထင်မှတ်ထားပါတယ်ဥပ္ပဒါကစကမ်းမှာနှလုံးပြရှိရတဲ့ဘာဖြစ်လို့ဒူးလေးပဲယူလာရလဲကျွန်တော်ကစင်ယူးစီမှုဆိုကြောဥပ္ပဒါကိုမေးလိုက်တယ်ဥပ္ပဒါကဘာမှပြန်မပြောသေးပဲနဲ့ဒူးလေးကြီးကိုသာစကြည့်နေတယ်အဲ့နောက်မောင်ထွန်းကြီးမင်းမသိပါဘူးကွာဒီဒူးလေးကမင်းကိုမောင်တင်မောင်တို့လူစုတိုင်နေကြတဲ့နှလုံးပြူတို့တူမီတို့ထက်အတုံးတဲ့တယ်ကွာနေရာတကာတုံးလို့ရတယ်အဲ့ဒါကြောင့်ကွင်းကျတာပေါ့အင်းအဲ့လိုပြောဆိုပြီးဥပ္ပဒါကကောင်းချင်တယ်ကျွန်တော်ကအတန်တူတူနဲ့တစ်ချက်ရေပြီးတော့မဟုတ်တာဥပ္ပဒါရာဒူးလေးကတာခွင့်ကျင်နေရင်ဘသူကတနက်ခိုင်းတော့မှလဲစက်တက်ရဲဆုံးဒူးလေးကြီးတုံးနေကြမှာပေါ့ဗျာဟမ်ဥပ္ပဒါကကိုင်းရက်ကိုထုံးတော်ရင်ကနေမင်းမသိလို့ပြောနေတာကဲစူစမ်းမအောင်ကွာဒါဆိုဗျာဒူးလေးခွင့်ကျင်ပုံကိုပြောပြပါဥပ္ပဒါကကိုင်းတိစက်ကိုပဲဆက်ထဲပြစ်ထည့်လိုက်ပြီးတော့ဒူးလေးကငှက်ရှင်မြောက်စားတဲ့သားကောင်ငယ်တွေကိုပြစ်လို့ရနိုင်တယ်လို့ဂျေဆက်တော်ဝတ်ဘုံဘုံစားတဲ့သားရဲ့သားကောင်ကြီးတွေကိုလည်းအစစ်လူများနဲ့ပြစ်လို့ရတယ်နှလုံးပြူတူမီစားတဲ့တနက်ကြီးတွေနဲ့သားကောင်ငယ်တွေကိုပြစ်လို့ကြည်ရှိရင်ဘာကိုစားတော့မှလဲကြည်စားလို့ကုန်ရောပဲမဟုတ်လားကြည်မထင်ရင်လည်းအတန်မီတာနဲ့လန့်ပြီးတော့သားကောင်ကြီးတွေထွက်မပြေးဘူးလားသားကောင်ငယ်တွေကိုမပြစ်ဖက်နဲ့သားကောင်ကြီးတွေကိုသာလိုက်ရှာလို့မရရင်လည်းအချိန်နဲ့မဖြစ်ဘူးလားငါကဒါကိုထက်တော့အောင်ပါကွာကျွန်တော်ကအတန်တိတ်ကိုရီတော်အောင်ရေးလိုက်တယ်ဥပ္ပဒါကထက်ရှင်းပြတယ်ငါကမင်းပြောတယ်လို့လူစိုးဖမ်းနေရေမဟုတ်တယ်လို့တိုက်ပွဲတိုက်တဲ့စစ်သားလည်းမဟုတ်ဘူးလေကွာမုတ်စိုးဟာမုတ်စိုးပဲမုတ်စိုးကလူစိုးလည်းဖမ်းနေတိုက်ပွဲလည်းမတိုက်အမဲပြည့်အောင်တက်တက်ပဲဒီတော့မုတ်စိုးဖို့မင်းပြောတယ်လို့အမဲပြည့်ရမှာဝင်ကျဲတဲ့လက်နဲ့ကိုတုံတာအကောင်ဆုံးပဲလေကျွန်တော်တစ်ချက်ပြောပြီးတော့ခေါင်းနှင်လိုက်ပါတယ်မင်းငါလက်နဲ့ငါများစိတ်ကိုရောင်းလားဗျာဘာလို့မေးတာလဲငါလက်ဖြောင်းတာနဲ့ငါများစိတ်ပင်ထောင်ပုံကိုပြောတာဒါတော့ကျွန်တော်ဘယ်သိမှာလဲဗျာဥပ္ပဒါကလက်တွေ့ပြမှသိမှာပေါ့ကောင်းပြီလေဒီလိုဆိုရင်တော့ဒီနေ့အမဲငယ်လေးတွေကိုမပြစ်တော့ဘဲနဲ့အနည်းဆုံးတော့ဝတ်တို့ဆက်တို့တော့အကောင်ကြီးတွေကိုပြစ်ပြီးတော့လက်တွေ့ပြမယ်ကျွန်တော်ခေါင်းချလိုက်ပါတယ်။ကဲဒီလိုဆိုရင်တော့မင်းစေးတော့ကွာ။ကုန်းစားလှုပ်ချင်လို့နေခေါင်းမရောက်နေပြီ။အထက်ဘော့အန်ကြီးစီအမဲတို့ရေတောက်ဖွလူစင်ညတော့မယ်။ဒုကအဲ့ဒီမှာအမဲသွားဆောင်ညမှာဆိုတော့အနံ့ထွက်တဲ့စီကုန်းကိစ္စတွေကိုဒီနေရာမှာအပြေရှင်းနိုင်ရမှာ။ဥပ္ပဒါကကို့ပါတော့ရှင်။ကျွန်တော်ကစေးလည်းမတော့ဘူး။ကုန်းလည်းမစားဘူး။ဟုတ်ပြီ။ဒါဆိုခဏနေအောင်ကွာ။ပြောဆိုပြီးဥပ္ပဒါကကုန်းဘက်ကိုအကုန်ထွေးထုတ်လိုက်ပြီးတော့ရင်ကုန်ရေးတောက်လုပ်တယ်။ကျွန်တော်လည်းဆန်းရီကိုလက်ခုံနဲ့တုံးလိုက်ခြင်းတော့ခတ်တောက်လိုက်ပါတယ်။ကဲအထက်ဘွားအိမ်ကြီးစီကိုသွားကြမယ်။အောက်ဘွားအိမ်မှာတိတ်ပြီးတော့မကြည့်ဘူး။အောက်ဘွားအိမ်နဲ့အထက်ဘွားအိမ်ကြားမှာအလန့်20လောက်သာချားတယ်။အောက်ဘွားအိမ်မှာတဲဆန်ပြီးတော့အိမ်မှာကြောက်တုံးကြောက်တန်းတွေရှိပါတယ်။ရှုံရည်ကြိုက်တဲ့သားကောင်တွေကစိတ်အိပ်ဖို့လည်းအဆင်မပြေဘူး။အောက်ဘွားအိမ်နဲ့ထပ်ပေါ်ရင်ကြမှာချုံပုတ်တွေတဲပုတ်တွေချတယ်ဥပ္ပဒါကအထက်ဘွားရင်စီကိုရောက်ရင်ကန်းနဖူးမှာရက်ပြီးတော့ဘွားအိုင်ရဲ့ပတ်ဝန်းကျင်နေတာကိုကြည်ပါတယ်တားကောင်တွေဆင်းလာပြီးတော့အဓိကဖလူမဲ့နေရာကိုချိန်ဆပြီးတော့ပြေကွင်းကောင်းမဲ့အနေထားကိုချိန်ဆနေဝင်ရတယ်အဲ့နောက်ဘွားအိုင်ထပ်မှာတုံးလေးမှဖြစ်နေတဲ့ကြောက်ဆောင်ကြီးတစ်ခုကိုလက်ညှိုးထိုးပြပြီးတော့ကျွန်တော်ကိုအရင်တက်ခိုင်းတယ်ဥပ္ပဒါကတက်ခတ်တွေကိုတဝိုးတစ်ပါးကြီးယူပြီးတော့နှောင်းကနေတက်လာတယ်။ဒါကြောင့်ကျွန်တော်ပထမအုပ်ဆုံးကျောက်ဆောင်ကြီးဘုံကိုရောက်သွားတယ်။ကျောက်ဆောင်ကြီးကဘောအိုင်ကြီးကိုအုံမိုးနေဖို့ရှိနေပါတယ်။အိုင်ကြီးရဲ့ဟိုဘက်ဒီဘက်အဆက်ကကျောက်ဆောင်ကြီးဘောကနေ15လမ်းကျော်မြောက်သာဝေးတယ်။မုတ်ဆိုးကြီးဥပ္ပဒါကကျောက်ကွေးကျောင်းတွေကိုတစ်ခတ်တွေကိုထိုးဆိုင်ပြီးတော့တားရဲတားကောင်တွေဘောင်းကနေကြည့်လို့မမြင်နိုင်အောင်ကာထားလိုက်ပါတယ်။အဲ့တော့ဥပ္ပဒါကတရရတရကိုမိုးကောင်မြောက်တင်ပြီးတော့မြေကိုပြန်ကြတယ်ပြီးတော့စကြည့်တယ်ဥပ္ပဒါ
ဘာလုပ်တာလဲလေဘဘကတိုက်နေရဲဆိုတာလိုက်ကြည့်တာတိရွက်ကချောင်းဆောင်ကြီးရဲ့နောက်ဖက်ကိုကျသွားတယ်ဒါကြောင့်လေအရှိမြောက်ကိုတက်နေရလို့သိရတယ်အရှိမြောက်ဝချံကတိတ်ပြီးတော့ချုံမချုံပနဲ့ခက်ကျင်ချင်းဖြစ်တယ်ဥပ္ပဒါကအရှိမြောက်တော့လင်းညာဘက်ကိုကြည့်လိုက်ကျွန်တော်တို့တက်နေကြတဲ့ချောင်းဆောင်ကြီးကိုကြည့်လိုက်လုံနေတယ်အဲ့နောက်တစ်ချက်တစ်ချက်ကောင်းချင်ပြီးတော့လေအောက်လင်ညာချင်းနေဘလို့နေလဲဥပ္ပဒါကျွန်တော်ကမေးလိုက်ပါတယ်အဆင်ပြေတယ်တို့တက်တဲ့ဘက်ကလေအောက်ဖက်လည်းဖြစ်တယ်ပြီးတော့တားကောင်လေးလည်းမလာတော့ဘူးလေအောက်ဘက်ကတောရှိနေတဲ့အတွက်လာချင်းလာရင်ကြာချက်တဲ့စားတဲ့တားရဲတွေကတောင်ကျောတန်းတောရှိနေတဲ့ဘက်တွေကပဲပဝန်းကျင်နေမှာအမဲတွေကိုအကဲခိုင်နေတော့တာတက်တယ်ဟာကျွန်တော်တို့လေအောက်ဘက်ကလာတာဆိုတော့ပုံမဆိုးဘူးလားဗျာကြားရည်တွေကကျွန်တော်တို့အနံ့ကိုတန်းရသွားရင်ဘာလို့ဆုံးမတော့ကွာကြားတွေကအနံ့မှမသိတာကြားတွေကနှက်ခေါင်းမပါဘူးလေဩကျွန်တော်ဥပ္ပဒါရဲ့မျက်နှာကိုစကြည့်လိုက်တယ်တအံ့တော်လည်းဖြစ်သွားတယ်ကြားတွေကနှက်ခေါင်းပုံမပါဘူးလို့သိရတယ်ဒါဆိုကြားတွေကဘာနဲ့တက်ရှူတာလဲဟာပစက်နဲ့ရှူတာပေါ့ကွာမင်းတော်တော်မေးတာပဲတော်ပြီတော်ပြီအမဲဆောင်နေတော့စကားပြောလို့မကောင်းဘူးကွာကျွန်တော်ကတက်မတစ်ချက်ကိုချလိုက်တယ်ခေါင်းကိုလည်းတစ်ချက်နှစ်ချက်ညှိနေကြားတွေကနှာခေါင်းပေါက်မှပါတဲ့ကြောင်းကိုအခုမှကြားဘူးတယ်ဆက်မေးခြင်းပဲမဲအမဲဆောင်နေခြင်းဖြစ်လို့မမေးဖြစ်တော့ဘူးပဝန်းကျင်တစ်ခုလုံးတိတ်ဆိတ်နေပါတယ်နေခေါင်းမကိုရောက်နေခြင်းဖြစ်လို့လေငြိမ်နေတာကြောင့်တိတ်ရွက်လေးတူတန်တော်မကြဘူးတခါတည်းကငှက်လေးတည်းရဲ့အတန်ကိုကြားနေရတယ်တိတ်ရွက်အောင်ကြားမှာရှင်လေးတွေကခိုင်းရှောင်နေကြတာကိုလည်းလှလို့ရမြင်နေရတယ်ငှက်ကလေးတွေဘောအန်ကြီးရဲ့ဘောကတစ်ပင်ဘောကိုရောက်လာပြီးတော့တခါမီတခိုင်းဆင်းလာကြပြီးရှည်ကြည့်နေတဲ့အိုင်ခေါ်လေးဘောကိုတစ်ခိုင်းမှနားပြီးတော့ပဝန်းကြီးကိုကြည့်ရှုကဲခိုင်းကနေရေတောက်ရေချိုးလောက်ကြတယ်ရေချိုးပြီးတဲ့နောက်ခန္ဓာကိုယ်ကရေစိုးတွေကိုတပြန်ပြန်ခါထုတ်တယ်တောင်းအောင်ကြတဲ့အခါအနောက်ဘက်တော်ကျော်စီကစွစွညံ့ညံ့နဲ့ရှင်းတုတ်တန်တွေကိုကြားလိုက်ရတယ်။ဒါကြောင့်ကျွန်တော်ဥပ္ပဒါကြီးကိုအတန်တိတ်မင်းငော်ပြီးတော့မေးလိုက်ပါတယ်။ကြားဖြစ်မယ်လို့ပြောပြီးတော့ဥပ္ပဒါလည်းရှင်းတုတ်တန်ကြားဘက်ကိုငင်ကြည့်လိုက်တယ်။ရှင်းတုတ်တန်တွေကအဆမ်းပြက်ကျွန်တော်တို့ဘက်ကိုတန်းလာနေတာ။မင်းအခုလို့ရှင်းအဆမ်းပြက်တွတ်လာတဲ့အကြောင်းကိုသိလာမောင်ထုံးကြီး။ဘဲသိမလဲဗျာ။ဥပ္ပဒါပြောမှသိမှာ။ကြားဆိုတဲ့တာရဲမျိုးကသူ့ကိုမြင်လို့ရှင်းတို့ရင်အဲ့ညာကနေချက်ချင်းလမ်းရှောင်သွားလိမ့်ရှိတယ်။အခုကလမ်းရှောင်နေမှရှိပဲတန်းလာနေတဲ့ကိုကြားနေရတာကသူ့အမဲရှာနေတာမဟုတ်ပဲနဲ့ရေတောက်ဖို့လာနေတဲ့သဘောဖြစ်လို့လမ်းမရှောင်ပဲနဲ့တန်းလာနေတာဖြစ်တယ်။ဘူဘောတကစကားဆက်ဖြတ်ပြီးတော့မိထုတ်ပြတယ်။ကျွန်တော်ကြည့်လိုက်ရ900ငန်းရှိတဲ့ကြားနေအနေကြီးတကောင်ကခရွရွအမူရနဲ့ရှောက်လာနေရကိုတွေ့ရတယ်။ဒါကြောင့်ကျွန်တော်လည်းခေါင်းကြီးသွားတယ်ကျွန်တော်ပြောခဲ့တဲ့တိုင်းငါးတန်းចောင်းသားရွယ်ကလေးကစင်ဦးစီတင်နဲ့တောထဲမှာနေလာတဲ့မုတ်ဆိုးလုံးနေခဲ့ပုံပဲတော6အမေထံအဆင်သာရှိတယ်။ကြားရဲ့ကြီးတွေကိုပြောမနေနဲ့ဆက်ပြောင်တော်ဝက်စားတဲ့အမေကြီးတွေကိုတော့မပြစ်ဘူးသေးဘူး။ပြစ်လည်းမပြစ်တတ်ဘူး။ဒါကြောင့်အခုကြားတဲ့နေကြီးတကောင်ကိုမြန်ဝါထင်နေရှင်းရှင်းကြီးမြင်လိုက်ရလို့ခေါင်းကြီးကတုံတုံထုံသွားတယ်။ကြားကြီးကဖမ်းမောင်တနံမလာပဲနဲ့သူ့ရဲ့ရှင်မပညာကိုကြည်လိုက်ပဝန်းကျင်ကိုကဲခတ်ကြည့်လိုက်နဲ့လာနေတာဂျာကြီးကကျွန်တော်တို့နဲ့ဆက်လန်ငါးကွာဘွားညီနဲ့အလန့်၂၀လောက်ကွာကိုရောက်တော့ရက်တန့်သွားပြီးတော့ထားလိုက်ပါတယ်အဲ့တော့ဘွားအညီကိုစိုက်ပြီးတော့ကြည့်တယ်အဲ့ဒီအချိန်မှာဂျာကြီးရဲ့မျက်လုံးတွေကမူလနဲ့မတူပဲနဲ့စိမ့်လိုက်ဝါလိုက်ဖြူလိုက်နှီးလိုက်အယောင်တွေမျိုးပြောင်းနေတယ်ဒါကြောင့်ပို့ပြီးတော့ကြောက်စရာကောင်းနေပါတယ်ကျွန်တော်တို့ပုံခုနေကြတဲ့နေရာကိုကြားကြီးမြင်မြင်လို့တော့ပါသေးတယ်။ကျွန်တော်နဲ့ဥပ္ပဒါကကြောက်ကိုကြီးနှစ်ခုထားမှရှိနေပြီ။တက်ခတ်တွေကိုလည်းကာရင်ထားလို့ကြားကြီးမြင်နိုင်မှုအကြောင်းမရှိဘူး။ကြားကြီးကတအောင်ကြအောင်ပတ်ဝန်းကျင်ကိုကဲခတ်ကြည့်ပြီးတဲ့နောက်အိုင်ဆက်ကိုဆင်းပြီးတော့ရေတောက်တယ်။ကျွန်တော်ကဥပ္ပဒါကိုလက်ကုပ်ပြီးတော့ကြားကြီးကိုပြစ်တဲ့ရန်မိထုတ်ပါတယ်။ဥပ္ပဒါကခေါင်းခါလိုက်ပြီးတော့အသားစားမရတဲ့အကောင်ကိုဘာလို့ပြစ်မလဲ။တော်တော်လေးပြန်ပြောတယ်။ကြားကြီးကရေတောက်ပြီးတဲ့နောက်ရှာကြီးနဲ့
နှာခမ်းပန်းနှံကိုတက်ပြီးတော့တစ်ဖက်ကုန်းစည်တွေကိုတက်ပြီးတော်တွေကိုဝင်သွားတယ်။အဲနောက်နိုင်ဝက်ခန့်ကြဒုံဒုံဆိုတဲ့တန်ကိုကြားလိုက်ရပြီးတော့ဂျေပေါ့တကောင်ဆင်းလာပြန်တယ်။ဂျေပေါ့လည်းအိုင်ဆက်ကိုရောက်ပြီးတဲ့နောက်ရှေ့ပညာကိုတအောင်လောက်အကဲခတ်ကြည့်ပြီးတော့ရေကိုကုန်းတောက်တယ်။ကျွန်တော်လည်းဥပ္ပတာကိုဘာမှမလုပ်တာကိုကြည့်ပြီးတော့ပြစ်လေလို့ပြောလိုက်ပါတယ်။ဒီကောင်ကသေးသေးတယ်ကွာ။ငါများစေးရဲ့အစွမ်းမြင်းကိုပြချင်လို့ဒီထက်ကြီးတဲ့အကောင်စောင့်နေတာ။တိတ်ပြီးမကြလိုက်ဘူး။ဂျေပေါ့တော်တဲ့ကိုဝင်သွားပြီးတဲ့နောက်10မိနစ်ခန့်ကြာတဲ့အခါလင်းညာဘက်ကုန်းစီကတော်တိုးတိုင်နဲ့တူတော်ဝတ်တအုပ်ဆင်းလာတယ်။ကျွန်တော်တို့တော်ဝတ်အုပ်ကိုစိုက်ကြည့်နေကြရင်းနဲ့အထူးဆန်းတစ်ခုကိုတွေ့ရတယ်။တုံးနဲ့တာကန်လူလေးတယောက်ခေါင်းဆောင်ဝက်ကောင်ကြီးရဲ့ကြောပေါ်မှာစီးပြီးတော့လိုက်ပါလာတယ်။ဒါကြောင့်ကျွန်တော်နဲ့ဥဖော်တာတို့ကတန်အံ့တော်ဖြစ်နေကြတယ်။အမင်းနှစ်ပေကန်ရှိတယ်။နေချင်းရဲ့အမွှေးမြင်တွေဖုံးလွှမ်းနေတယ်။တခြားတော်တော်ဝိုင်းနဲ့မတူဘူး။လူလေးတယောက်နဲ့ခွဲမရအောင်တူတယ်။အမွှေးနေတွေဖုံးလွှမ်းနေတာများထူးဆန်းသွားတာတစ်ခုရှိပါတယ်။လူစင်းစစ်လည်းမဖြစ်နိုင်။ကလေးတယောက်ဆိုရင်လေဒီရွယ်ကတော့ဝက်ကြီးကိုစီးပြီးတော့သွားနိုင်မယ်နေထားမဟုတ်ဘူး။ဒီလောက်နဲ့တော်ထဲမှာလဲလူသူရှိမှမထင်ဘူး။တော်နဲ့ထဲကထူးဆန်းတဲ့တရားဝါတစ်မျိုးလား။တော်ဝက်တွေနဲ့တင်မြတ်တဲ့တရေတပတ်ဘလူးမင်းသာစားတဲ့နာနာဘဝတကောင်လားဒါလည်းမဖြစ်နိုင်ဘူးပြီးတော့ကျွန်တော်ခေါင်းညိနေရှေ့မို့ဆိုကြည့်တွေ့တခြားတောင်းတဲ့ထဲကိုရောက်ဖူးကြတဲ့လူတွေလည်းရှိတယ်ဒီလိုကောင်မျိုးကိုတွေ့ဖူးကြတယ်လို့ကြားဖူးတယ်လို့ဥပ္ပဒါကပြောတယ်ဒါပေမဲ့လူတိုင်းတော့မဟုတ်ဘူးတချို့တလေတွေ့ဖူးကြတယ်လို့ပြောတယ်။လူကိုများအန္တရာယ်ပေးနိုင်လား။လူကိုအန္တရာယ်ပေးတယ်လို့တော့မကြဘူးကွာ။ဒါပေမဲ့အတိအကျတော့မပြောနိုင်ဘူး။ကျွန်တော်နဲ့ဥပ္ပဒါနှစ်ကိုကြားတို့ပြောပြီးတော့ဝေဖန်နေကြတယ်။ဥပ္ပဒါပြစ်မှလားမပြစ်ဘူးလား။စောင့်နေမှတော့ပြစ်ရမှာပဲ။ပြစ်မယ်ဆိုရင်ဖြစ်ချင်တာဖြစ်ပြ။အဲ့ဒီလူနီလေးစီးနေတဲ့တော့ဝက်ကြီးကိုပြစ်။အေးနော်။ဒါကဘယ်လိုမျိုးလဲဆိုတာသိချင်သိရမှာ။အဲ့ဒီပြောဆိုပြီးဥပ္ပဒါကလူနီလေးခွာစီနေတဲ့တော့ဝက်ကြီးရဲ့လက်လုတ်အသေးပုံကိုချိန်ရပြီးတော့သူ့ရဲ့အစိလူများကိုပြစ်လွှတ်လိုက်ပါတယ်။ဥပ္ပဒါရဲ့ညာစိတ်ကအတော့ကိုပြင်ထန်မှုရတယ်။ပြစ်မှတ်ကိုလည်းတက်တက်ကြီးထိမှန်သွားတာကြောင့်တော့ဝက်ကြီးကကြီးလို့တစ်ချက်သာအောင်းနိုင်ပြီးတော့ထခေါင်ကအဲ့ညံမှာပဲဝှက်ချသွားတယ်။ပြီးတော့အကျော်ဆွဲနေပါတယ်။တခြားတော့ဝက်တွေကလည်းဖျို့ဖျက်ဖြစ်ပြီးတော့ပြိုကွဲပြီးထွက်ပြေးသွားတယ်။လူနီလေးကတော့ဝက်ကြီးရဲ့ကြောပေါ်ကလွင့်စင်ကြသွားပြီးတော့ချက်ချင်းပြန်ထားကတန်အတော်ဖြစ်နေတယ်။ကြောက်လန့်တဲ့မူရနဲ့ပဝန်းကျင်ကိုကဲခတ်ပြီးတော့လှည့်လေကြည့်ရှုတယ်။အဲနောက်အကျော်ဆွနေတဲ့တော့ဝကြီးကိုတစ်ချက်ငေးကြည့်ပြီးတော့လှင့်လင်းမြဲမြဲကပင်းရံပေါ်ကိုပြစ်တက်ပြီးတော့တော်တဲ့ကိုရောက်သွားပါတယ်။ကျွန်တော်နဲ့ဥပေါ်တာလည်းမျက်ချီမပြတ်စောင့်ကြည့်နေပြီးတော့တောင်းအောင်ကြအောင်စောင့်ကြည့်တယ်။အချိန်နဲ့အားလုံးတည်ငြိမ်တော့မှကြောက်တုံးကြီးပေါ်ကနေဆင်းရဲပြင်းပြီးဘောကိုတော့ကောက်မယ်ပြင်တော့မှပဲလူနီလေးပြန်ရောက်လာတယ်လက်ထဲမှာနွယ်လလိုတိတ်ကိုင်းလလိုတစ်ခုပါလာတယ်အရွက်တွေကိုချွေပြီးတော့တော့ဝက်ကြီးရဲ့ပါဇက်ထဲကိုဖြည့်ထည့်တယ်ဝက်ကူမှာစိုက်နေတဲ့အစိလူမျိုးကိုဆွဲနှုတ်ပြီးတော့ချိုးချပြီးတော့လွှင့်ပြလိုက်ပါတယ်တော့ဝက်ကြီးရဲ့ကိုယ်ကိုလက်နဲ့ပုတ်ပြီးဂါရမန်နဲ့ရွတ်တလို့တီတူရွတ်တယ်ခဏလေးတွေ့မှာပဲတော့ဝက်ကြီးကနာချင်းကြိုက်ခဲ့တာကြောင့်အုံညီပြီးတော့လူလိမ်ပြီးပြန်ထလာတယ်ခနာကုမပေးကြနေတဲ့ရှင်ပွက်တွေကိုခါထုတ်တယ်အဲ့နောက်တော့ဝက်ကြီးကအကောင်တိုင်းပြန်ဖြစ်သွားပြီးတော့သူ့အဖို့တော့ဝက်အုပ်ပြေးဝင်သွားကြတယ်တော်လန်တိုင်းဆက်ပြီးတော့ဝင်သွားတယ်လူနီလေးကနွယ်လလိုတစ်ခိုင်းလလိုစေးပင်ကိုကင်ပြီးတော့တော့ဝက်ကြီးနောက်ကနေဆက်ပြီးတော့လိုက်သွားပါတယ်ကျွန်တော်ကတော့ဝက်ကြီးနဲ့လူနီလေးတို့တော်တွေကိုဝင်သွားပျောက်ကွယ်သွားကြတဲ့အထိအဆုံးထိကြည့်နေပြီးမှတမန်တချက်ကိုချပြီးတော့ဥပ္ပဒါကိုကြည့်တယ်။ဥပ္ပဒါကလည်းအံ့ဩနေတာ။အဲနောက်တစ်ချက်တစ်ချက်ခေါင်းခါတယ်။ဘာကြောင့်တော့မသိဘူး။ဥပ္ပဒါမျက်နှာမှာမတူညီတဲ့အာရုံတစ်ခုထင်ရှားနေပါတယ်။မူလနဲ့မတူထူးခြားခြားနာချက်တစ်ခုရှိတယ်။အဲနောက်ဥပ္ပဒါကမုံစိုးဘွားကိုစွန့်လွတ်ဖို့စိတ်ပြောင်းသွားပြီးတော့အဲ့နေရာမှာပဲသူ့ရဲ့လေးနဲ့များကိုချိုးချပြီးတော့လွှင့်ပြလိုက်ပါတယ်။ဒီမှာနေကျွန်တော်တင်ဆက်ပြခဲ့တဲ့
ကမီးရစံလေးပြီးဆုံးပါပြီ။နောက်ထောင်သမီးဆွေများလည်းကိုယ်စိတ်နှစ်ဖြာကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။